ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ယူဇာຫນွေဦးတို့ဤသတိတိုင်းပင်လယ်ဘူးမြို့တိုင်တိုက်ပွဲအကြောင်းလေးတဲ့ပြောပြပါပြီ။ယူရမခင်မို့မင်္ဂလာပါရှင်။အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်။တောက်ဇော်ကြီးတေဆုံးမှုအတွက်အကင်မိုးတို့ပြည်သူတတိုင်းပြည်သူအများပေါ့နော်စိတ်သက်တွေဝမ်းနဲ့ပတ်လန်းနဲ့ကြာဆုံးနေရတဲ့ချိန်မှာကျမတို့ရဲ့ calling ခရိုင်မှာရှိတဲ့ပင်လယ်ဘူးမြို့ဒုတိယအကြိမ်မြောက်ဆိုးအောက်ဖြစ်သွားပါပြီလို့နော်ဒါဟာစကိုင်းသားတွေရဲ့အောင်မြင်မှုစကိုင်းသားတွေရဲ့ပထမဦးဆုံးအောင်မြင်မှုပါလို့ဟို KIA ကတော့ဟိုဖာပွန်တို့ချီပွန်တို့ပါတော့အပေါ်ပါတော့ KIA ကအဲ့ဒီနာပဲမယ်စကိုင်းမှာကဒါပထမဦးဆုံးအောင်ပွဲပေါ့နော်အဲပင်လယ်ဘူးကအာကျမသားကိုပင်လယ်နဲ့တကွနော် KIA ကနေပြီးတော့တကယ်ကိုရွရွချွန်ချွန်နဲ့လာဝင်ပြီးတော့အဲကိုကြီးတိုက်ခိုက်ပေးတဲ့ဒီ KIA တက်တော် KIA တက်မတော်သားတွေရောပေါ့နော်နောက်ပြီးတော့ပင်လယ်ဘူးခရိုင်မှာရှိတဲ့ပင်လယ်ဘူးသားတွေရောအလုံးသောပြည်သူတွေအတွက်ဝမ်းမြောက်စရာပါပထမအဆုံးတစ်ခါတိုင်းတဲ့အခါမှာကျမသားပင်လယ်ဘူးကကျမကိုအဆအဆဗီဒီယိုကောနဲ့ခေါ်ပြီးတော့ဟိုခုနရောက်လဲသူဟိုဖုန်းဆက်ဒီနရောက်လဲဖုန်းဆက်တော့ကျမမှာတံပုတ်တွေနဲ့စောင့်နေရတာပေါ့နော်ဒီတစ်ခေါက်ကတော့သားတော်တော်ပင်မှန်းနေတာဖြစ်တဲ့တော့နော်မေလိုတက်ကလေးနဲ့လဲလာစော်ပါတယ်မေလိုတက်ကအဲတော့ဒါဒုတိယအကြိမ်မြောက်သားတို့ပင်လယ်ဘူးကိုထပ်သိမ်းခြင်းဖြစ်ပါတယ်ဒီပင်လယ်ဘူးကိုထပ်သိမ်းလို့ဆိုပြီးတော့မခင်ဘူးကဒါပင်လယ်ဘူးပြပြီးခွက်ခေါက်တယ်လို့မဟုတ်ဘူးเนาะရောကြောင်ပွားကြောင်နဲ့ကျမသားကိုသွားပြီးတော့ဟိုဟာဖြစ်နေဦးမှာကျမရဲ့လာစာနဲ့ကျမရဲ့ချွေးနဲ့စာအစ်စ်နဲ့တကယ် any money နဲ့တားကိုမဖိုးပေးတာပဲရှိတာကျမတို့တားမီးကခွက်ခေါက်တဲ့တားမီးမဟုတ်ဘူးတော့မသိရင်ပင်လယ်ဘူးဟိုဟာဖြစ်လို့ဒါခင်မိုးတို့ခွက်ထခေါက်နေဆိုပြီးတော့ဟိုခေါက်နေကြလူတွေကဟိုမတော်တရားတွေပြောမှာဆိုလို့ကြိုကန်ထားရတာအဲ့တော့တားကိုလည်းဂုဏ်ယူပါတယ်လို့တားအကြောင်းဆရာလေးပါကျမတားလေးရကျမကလည်းကျောင်းဆရာမဖြစ်ချင်တာဆိုတော့ကျမအမြဲတမ်းပြောပါတယ်တားရေနင့်ကျောင်းမှာဆရာမလုပ်လို့ရကျမသားကျမကိုပြောတယ်မာကြီးဆရာမလုပ်အကုန်လုံးတဘုံပြေကုန်ပါစီအမလို့အကုန်တဘုံဖြစ်ကုန်မယ်အဲကျမတို့သာမီးစကားပြောနေတဲ့စကားပါဒါလို့ငါနင်တို့နင်တို့ပင်လယ်ဘူးမှာငါကြောက်စရာမလာလို့ဟုတ်ပါရဲ့မကီမတော်လိုင်းပြီးသွားရင်နေရာတနေရာလိုချင်လားလို့မေးလိုချင်ပါတယ်ကျမကြောက်စရာမတယောက်ပြန်ဖြစ်ချင်ပါတယ်ခြေောက်တွေလက်တွေသူတွေကောင်းနေကျမရဲ့ကောင်းနေသေးတဲ့အုံနောက်ကလေးနဲ့လာပြီးတော့ကလေးတို့တင်ချာဖြစ်ဖြစ်ပါဖြစ်ဖြစ်ပြချင်ပါတယ်လို့တာလီကျော်ပါအာလီကျော်ပါအာဆရာဆိုမြင့်မောင်တောက်တော်ကြီးကြာရှုံးမှုကြောင့်ကျမတို့ပြည်သူတွေဟိုဝမ်းနဲ့ပတ်လက်ဖြစ်နေတဲ့အချိန်ကျမ include ပါကျမကြာကြာချင်းICU ထဲမှာဆိုတော့ကျမတော်စိတ်မကောင်းဖြစ်သွားနဲ့။အော်မတို့တိုင်းပြည်လူတော်လူကောင်းတယောက်ဆုံးရှုံးသွားတော့မယ်ဆိုစိတ်မကောင်းတော်တော်ဖြစ်နေတယ်။မနေ့ကလည်းတော်တော်ကြာတော်တော်စိတ်မကောင်းဖြစ်နေတယ်။အော်ဒီအဲ့ယိုပေါ့နော်။ဒီစိတ်မကောင်းကြီးသွားနဲ့ဖြစ်နေတဲ့အချိန်မှာကျမဒ
သားလေးရဲ့ဒီပင်လယ်ဘူးလေးမြို့စိုးအောင်လေးဖြစ်သွားတော့အော်ကြာနေစိတ်ကပြန်တက်သွားပါတော့ခင်မတို့တော်လန်ပြည်သူအစ်စ်တရားလေးတနေ့စိတ်ကြလိုက်နောက်နေ့စိတ်တက်လိုက်နေ့တိုင်းနေတဲ့လူတွေမဟုတ်ဘူးเนาะတို့ကတော့တမတိတွေမဟုတ်ဘူးစတီးတော်မှာဟိုအလိုင်းမန့်လွယ်ဝင်စတီးတော်မှာဟိုမောင်းမရတဲ့ကားတွေရှိတယ်เนาะစတီးတွေမဟုတ်ကျွန်တော်တို့ကလူသားတွေလူသားတွေဖြစ်တဲ့အတွက်ဒီနေ့မှငုံမယ်နောက်နေ့ကျရင်အပြန့်ဖြစ်သွားငါသားကွာဆိုပြန်အာငါတားတော့ငါလုံးလုံးအောင်မဲဟာဆိုရဲအဲ့လိုမျိုးပေါ့အဲတနေ့မှဟိုလူတိုင်းလူတွေချင်းတလို့ကျမတို့အများနဲ့တောင်းတင်းခိုင်မာနေတယ်ဟိုစံပြမယ်တော့ဤတွေမဟုတ်ပါကြအောင်เนาะအဲဝမ်းသာစရာပြောတာပေါ့ကျမတို့ပြည်သူတွေတွေ့ရကျမ message တစ်ခုပေးချင်တာကနော်စင်ကာပူဟာတငါရွာလေးကနေပြီးတော့အခုဆိုရင်ကဘာကြီးတစ်ခုလုံးကအအောင်မြင်တဲ့ကြားရကောင်ဖြစ်နော်ကမ္ဘာအလဲမှာထဲထဲဝါဝါကြီးရက်တည်နေတာဟာတိုင်းပြည်ကိုစေတနာရှိတဲ့လူကနေပြီးတော့အုပ်ချုပ်ရေးဘိုင်းမှာနော်တာဝန်ယူလိုက်လို့ပါရှင်းဆုံးကလီကွမ်းယူကဒီတိုင်းပြည်ကိုငါနေတဲ့တိုင်းပြည်ငါတိုင်းပြည်ငါအိမ်ကိုအိမ်ကိုဟိုဗမာပြည်လူတွေဟိုချတောင်ဖို့ကြီးတွေလည်းအိမ်မှာဟိုပူဇော်လို့ပူဇော်ထားနော်အမန်ချာဆိုတာအိမ်စားပြီအဲ့ဒါအိမ်ကိုဖြိုချမှာအဲ့ဒါဖျောင်းနိုင်အမွေးတိုင်းနေကပ်မနေကြနဲ့နော်အဲ့တော့လီကွမ်းယူကအဲကွန်ဒီရှင်းကြိုက်တယ်အဲ့တော့သူ့လူမျိုးတွေကိုနေ့တိုင်းအဲကွန်းနဲ့နေရအောင်လို့စီမံခန့်ငွဲပေးကြတယ်တောက်စော်တို့ခင်မကျမဟာမြန်မာပြည်ကို2019မှာလာလေပါတယ်လာလေတဲ့ခါမှာကျမကစီးတီမှာနေတာပါနယူးယောက်စီးတီဆိုတာကပိုင်းတစ်ခုလုံးကလာလေခြင်းတဲ့နေရာထဲမှာပါပါတယ်အဲ့တော့စီးတီမှာနေတဲ့ကျမကကျမတို့မန္တလေးမြို့ကြီးကိုရောက်တဲ့ခါမှာမန္တလေးရဲ့တန်ရှင်းတည့်ရမှုနောက်ကျမတို့အိမ်သာဆိုတာပြဿနာရှိတဲ့အတွက်မန္တလေးမှာအဲ့စံပြအိမ်သာတွေတော့မဝင်ခဲ့ဘူးပေါ့နော်ဒါပေမဲ့ကျမလမ်းသွားတဲ့တလျှောက်လုံးမှာမန္တလေးမြို့ရဲ့ဒီစားတောက်ဆိုင်နေဒီဖျားတွေနေရာဆုံးမှာတန်ရှင်းပြီးတော့အိမ်သာအနံ့မနံတာဟာဒါတူရစ်တယောက်အတွက်တကယ်ကိုဟိုဥစားဘယ်လိုခေါ်လဲအာကမန့်ပေးကြပါတော့ recommended လုပ်လို့ရတာပေါ့အာသွားလေဟေးမြန်မာပြည်ကမန္တလေးဆိုတဲ့မြို့ကအင်မတန်တန်ရှင်းတာဟေးတည့်ရတာဟေးစီကန်းရှိတာဟေးဆိုဒါဟာလဲကျမတို့ဒီကျမတို့နိုင်ငံသားဝင်ဝင်ပေးတဲ့မြို့ကြီးတစ်မြို့ပါနော်မန္တလေးမြို့ကြီးပျို့ကျသွားမယ်ဆိုတာဟာစစ်ကောင်စီရဲ့မာယာအပလာတွေပါ။တိုင်းပြည်ကိုစေတနာရှိတဲ့လူတယောက်တိုင်းပြည်ကိုစေတနာရှိတဲ့လူတယောက်ခေါင်းဆောင်ခေါင်းတယောက်လူတော်လူကောင်းတယောက်ရဲ့လက်အောက်မှာသာနေခွင့်ရမယ်ဆိုရင်မန္တလေးဟာကျမတို့အတွက်ဒါငါးနှစ်တာကာလအတွင်းမှာပြည့်ရုပ်ပါနော်။ကွီဖြိုးတို့တော့ဘာတွေလုပ်ကြတယ်တော့မသိဘူး။ကွီဖြိုးရဲ့ရုပ်စစ်ကဒီကအချိန်ကြတော့ကွီဖြိုးဆိုတာပေါ်လာတာပေါ့လေဒါကျမတို့နိုင်ရှင်ရမယ်အခြေအနေပါလူတရားကကိုယ်တမိုင်ကိုယ့်ဘာကိုရေးတာပါသူတို့ကဘသူကမှလည်းဒုံးနဲ့ရိုက်ပြီးတော့ဟဲ့နေ NLD တဲ့ဝင်ရမယ်လို့ဘသူကမှရိုက်သွင်းလိုက်တာမဟုတ်တလို့အခုတော်လန်ရေးသမားလေးတွေကလည်းဟဲ့နေတော်လန်ရေးသွားလို့ရမယ်လို့ဘယ်အမေရမှရိုက်ပြီးတော့ထဲလိုက်တာမဟုတ်ဘူးကိုယ်စိတ်ကိုယ်ခန္ဓာနဲ့ငါတို့တိုင်းပြည်ပြောင်းလဲရမယ်တိုးတက်ရမယ်ငါတို့တိုးတက်နေတဲ့ငါတို့ရဲ့တိုင်းပြည်အစလေးကိုဒီခွေးသားတွေထိုက်ရုံမှပြန်ပြီဆိုပြီးတော့အသက်တွေကိုပေးထားတဲ့အတွက်တော်လန်ရေးသမားလေးတိုင်းတယောက်တိုင်းတဦးတိုင်းဟာတန်မိုးရှိတဲ့เนาะဒီနေ့မှာဒီလိုလီကွမ်းယူလို့တောက်စော်တို့လို့ဟိုတိုင်းပြည်ပေါ်စေတနာရှိတဲ့အလူစွမ်းလူစွားရှိတဲ့တန်မိုးရှိတဲ့ယန္တနာလေးတွေဖြစ်တဲ့အတွက်ကျမတို့တကယ်ယတနာအစ်စ်ကလေးတွေရှာပွေပြီးတော့တူးဖော်ပြီးတော့ပူကြည်ကြပါလို့မခင်တို့ဒီကနေပြီးတော့တိုက်တွန်းနှိုးဆော်လိုက်ပါတယ်ကျမတို့သားမီးရတော့ဟိုပတ်စံကောက်တဲ့လူတွေမဟုတ်တဲ့အတွက်အဲမင်းကမင်းအမေနဲ့ပေါင်းပြီးကောက်နေရတာဆိုပြီးတော့လည်းအပြောမခံနိုင်ဘူးเนาะကျမပါကျမရဲ့လစာနဲ့ကျမသားကိုမြဲတယ်မဖူးပေးနေကြသူကဟိုသူ့ရဲ့အောင်မြင်မှုတိုင်းကိုအမကတကယ်ဂုံယူတတ်တဲ့လူဖြစ်တဲ့အတွက်ကျမကိုလာပြီးတော့ကျမသားက
ဟိုဖြစ်တာပေါ့နော်မင်္ဂလာပါမင်္ဂလာအဲ့တော့ဟိုဘာလဲဆိုတော့လေဟိုလူတယောက်နဲ့တယောက်ရဲ့ relationship ကဘယ်နေရာမှာတည်ရလဲဆိုဒုက္ခရောက်တဲ့ချိန်ကျရင်တည်ရပါတယ်နော်ကျမတို့အမျိုးမျိုးဆွဲချနေတဲ့အချိန်မှာเนาะကျမသားတွေလည်းအဆုခံပါတယ်အာမင်းတို့တွေကဒါမခင်မိုးကြီးနဲ့ပေါင်းနေတာမခင်မိုးကြီးကမနုကြီးကိုဆဲနေရတာဟုတ်ဒီမခင်မိုးကြီးကမနုကြီးကိုဆဲနေတာဟဲ့ဘာဟဲ့အာမင်းတို့ဟိုမင်းတို့ဒီမိမစီကဘာလို့ဘာပတ်စံနေခြူစားနေတာ sorry ပတ်စံနေအလူခံစားနေတာလားဘာလားလို့ကျမနဲ့ကျမသားရဲ့ relationship ပြောရရင်ကျမကဒီသားလေးကိုအလေအဆက်သွယ်ပေးတဲ့လူကအဲသူတို့နဲ့လိုက်စားအတင်းနဲ့တတ်တဲ့လူဖြစ်တဲ့အတွက်ကျမကနေပြီးတော့သားနဲ့တီးကိုမိတ်ဆွေဖြစ်ခွင့်ရပါတယ်ကျမသားဟာအကြောင်းဆရာပါအဲတော့အကြောင်းဆရာဖြစ်တာကလည်းကျမကလည်းဆရာမဖြစ်ချင်တဲ့လူဖြစ်တဲ့အတွက်လေးစားပြီးတော့ကျမတို့သားမိနှောင်းကျမရဲ့ထုံးစံအတိုင်းကျမဟာခလေးတိုင်းကိုအများကြီးမပေးနိုင်တဲ့လူဖြစ်တော့ဟိုနားလေး$100တရားပို့လိုက်တရားဆိုလို့300ထင်နေဦးမ$100တရားပါဟိုနားလေး$100တရားပို့လိုက်ဒီနားလေး$100တရားပို့လိုက်နဲ့ဒါကျမတို့အာဟိုဘောသူကတော့အမကြီးလို့ခေါ်တာပေါ့နော်ကျမတို့သားမီးရဲ့ဒါ relationship ပါကျမကဒီကလေးတွေကိုလည်းမြောင်များလာစွာတော့ဟိုပတ်စံနေအများကြီးမပေးနိုင်ပါဘူးလက်ကစားဖြစ်လို့ပါအဲ့တော့အဲ့ကလေးကပစုံတစ်ခုဖြစ်လို့ရှင်ဆိုင်ရတော့မယ်ဆိုတဲ့အခါကျတော့ကျမနဲ့တည်တဲ့ခေါင်းဆောင်နေကျမနဲ့တည်တဲ့ခေါင်းဆောင်နေကျမနဲ့တည်တဲ့သူရဲကောင်းနေအများကြီးရှိပါတယ်ကျမကိုဟိုလူနဲ့ပေးစားဒီလူနဲ့ပေးစားဆွဲချနေတဲ့ချိန်မှာဒီတော့ဒီပင်လယ်ဘူးတည်ရင်မှုဖြစ်တာဒါကျမသားတော်မှာသူ့ကို calling ခရိုင်မှုပေးပါတယ်သူတာဝန်တွေများလို့မယူနိုင်လို့ calling ခရိုင်မှုမယူလိုက်ပါဘူးအဲ့တော့ตาကျမကိုကျမရဲ့အရှိအာနေရက်ပြီးတော့မမမမရက်ပြီးတော့ကျွန်တော်ဒီအမကိုယုံတယ်ဒီအမကအွန်လိုင်းကိုလှုပ်ရှားတဲ့လူမဟုတ်ဘူးအွန်လိုင်းရေးကိုဟိုကူညီပံ့ပိုးတဲ့လူပေါ့နော်ကျမထောက်ဖို့မဟုတ်ပါဘူးထောက်ဖို့ဆိုတာပတ်စံနေအများကြီးရှာပေးတဲ့လူတွေကိုထောက်ဖို့လို့ခေါ်ပါတယ်အရန်တော်တဲ့ညီအမတွေရှိပါတယ်သူတို့ပါသူတို့အများကြီးရှာနိုင်ပြီးတော့အများကြီးပို့ပေးနိုင်တာဒါသူတို့ရဲ့ခန္ဓာဝန်အားနဲ့အချိန်နေပေးပြီးတော့ရှာပေးတဲ့ညီမတွေပါကျမအဲ့လိုစွန့်ရည်မရှိပါဘူးကျမမှာတတ်နိုင်တာဆိုကျမရဲ့အနီးဆက်ဆုံးအမေရိကန်မှာလှုပ်လှုပ်နေတဲ့ဆွေမျိုးတွေစီကဟိုလူ50ဒီလူ100လိုက်တောင်းပြီးတော့ပဲဟိုပို့ဒီပို့ပို့နိုင်တဲ့လူပါအဲ့တော့ကျမအရှိရနေပြီးတော့ယောက်ျားပီတစွာနဲ့ဒီအမမခင်မိုးကတော်လန်ရေကိုဖြတ်စည်းတဲ့လူလည်းမဟုတ်ဘူးစကားစလူလည်းမဟုတ်ဘူးလိုင်းကြောင်လည်းမဟုတ်ဘူးနော်တော်လိုင်းသမားတွေကိုအတိအကျထောက်ပံ့ပေးနေတဲ့သူဆိုပြီးတော့ကျမသားကျမရှိရနေပြီးတော့သွေးမတော်သားမဆက်ပဲနဲ့မမမမရက်တည်ပေးခဲ့တဲ့လူတော်တယောက်ပါဒါမျိုးလူတွေကျမတို့တိုင်းပြည်ကိုအုပ်ချုပ်စေချင်တာကျမရဲ့စေတနာအရင်းမှန်မြင်ကြလိမ့်မယ်လို့ထင်ပါတယ်ကျမအဖိုးတိုက်ပေးခဲ့တယ်အင်္ဂလိပ်စီကလွတ်လပ်ရေးရအဲ့လိုလူတတိုက်ကောင်းစားဖို့အတွက်အင်္ဂလိပ်စီကနေပြီးတော့ကျမအဖိုးထောင်းလီလီကြပြီးတော့တိုက်ပေးခဲ့တာမဟုတ်ပါဘူးကျမအဖိုးတိုက်ပေးခဲ့တဲ့ဒီမြမလွတ်လပ်ရေးအားကျမတို့ပြည်သူပြည်သားတွေစိတ်ရဲ့ဒုက္ခကနေလွတ်မြောက်ဖို့ပါနော်အရင်တော့ဆိုရင်အင်္ဂလိပ်ခေတ်ကခေါင်းဖြတ်တတ်ပါနော်အခုခေတ်မေလိုလက်ထက်မှာတော့ခေါင်းတော့မဖြတ်ဘူးရှိသမျှတစ်ခုလုံးရစရာမရှိအောင်အကျန်စီပတ်ဆက်စွာနဲ့တော့ထောင်နှင်းအချင်းကြတဲ့ကလေးတွေဘယ်လောက်ထိဒုက္ခရောက်နေမလဲဆိုတာစဉ်းစားကြည့်ပါအဲ့တော့နိုင်ငံတကာမှာရောက်နေတဲ့တော်လန်ပြည်သူမောင်နှမတွေအိုဒေတာဆွဲလေးမထားပဲနဲ့ကိုလူသူ့လူမထားပဲနဲ့နော်နေရာဒေတာအစုံမှာရှိတဲ့ကျမတို့ဒီလူငယ်လေးတွေတည်းကလီကွမ်းယူတို့ဒေါက်တာဇော်မြင့်မောင်တို့လိုလူတော်လူကောင်းများစွာရှိတဲ့အတွက်အဲ့ကလေးတွေကိုကျမယုံကြည်တဲ့အတွက်အဲ့ဒီကလေးတွေအတွက်ကျမတို့နိုင်ငံတကာမှာရောက်နေတဲ့အော်အွန်လိုင်းကိုထောက်ပံ့တဲ့လူအကုန်လုံး
မြေပြင်ဒါရိုက်ကနော်ဟိုတကယ်နေရာကိုစစ်စစ်စီစီလေးနဲ့ထောက်ပံ့မေးပါလို့အကေမူတိုက်တွန်းပြရစီရှင်အော်လူဆိုတာကလေဖျားတော်မနေတာလေဖျားတော်ကဟိုဇိန်သမာနာပြင်ချက်ဖုံးပြီးတော့ဟိုဆွတ်ဆွဲသေးတာပဲအဲ့တော့အကေမူဆိုတာကတော်လန်ရေးကာလမှာပေါ်လာတဲ့ဘာသူမှမသိရတဲ့ဆက်ဆက်လီမဟုတ်တော့အာပြဲစိန်ဆိုတော့အဲကျွန်မလည်းအခုနောက်ဆိုရင် online ပြီးကာလကြာရင်ကျွန်မလည်းအာပြဲကြောက်လေးပါလိမ့်ရောင်းမလားကိုနဲ့လိုက်တဲ့အလုပ်ပါလေကျွန်မရောင်းလဲရောင်းရမှာမဟုတ်ပါဘူးကျွန်မအလကားပေးပြတာနဲ့ပဲကုန်ပါပဲအဲ့တော့ဒီ calling KI မှာရှိတဲ့ပင်လယ်ဘူးမြို့လေးစိုးအောက်သွားပါပြီလို့ဒီပင်လယ်ဘူးကိုတိုက်တာပင်လယ်ဘူးမြို့သူမြို့သားတွေရဲ့စိတ်တဲ့ပြင်ထန်မှုလည်းမဟုတ်ပါဘူးဒီတစ်ခုတည်းနဲ့မဟုတ်ပါဘူးကျမတို့ရဲ့ KIA တက်ကနေပြီးတော့ကလေးတွေကိုတေးသေးကြကြကြက်ကြက်မမတ်နဲ့စီစဉ်ပြီးတော့ဖြူဟာကောင်းကောင်းနဲ့เนาะကလေးတွေကိုဟို training ပေးပြီးတော့သူတို့ကိုယ်တိုင် KIA တက်ပါအတူဝင်ပြီးတော့တိုက်ပြီးတော့အောင်မြင်သွားခြင်းဖြစ်ပါတယ်ကျမတို့ပြည်သူပြည်သားတွေအတွက်ဒီတော်လန်ပြည်သူပြည်သားတွေတော်လန်မောင်နှမတွေအတွက် KIA ကကျမတို့အတွက်တခြားလူတွေတန်ဖိုးမရှိဘူးလို့ပြောတာမဟုတ်ပါဘူးเนาะ KIA ကကျမတို့ကျေးဇူးတင်ရမယ်အဖွဲ့တွေထဲမှာပါတယ်ဆိုတဲ့အကြောင်းကိုကျေးဇူးတရားတည်တဲ့ဖို့ရလာပြောတာပါအဲငါတို့အညာတဲ့ကိုကချင်မလာနဲ့ကရင်မလာနဲ့ကလားမလာနဲ့တရုတ်မလာနဲ့လုံးလို့မရပါဘူးစစ်အာဏာရှင်ကကလားလဲပေါင်းပါတယ်တရုတ်ကိုစီသွတ်ပါတယ်စီစွတ်ပါတယ်ထိုင်းကိုလက်ထိုးပါတယ်ဆိုတော့ကကျမတို့ပြည်သူတွေကဒီလိုလူမျိုးရေးတွေအာဟိုဟာဟေဒီဟာဟေလုံနေမဲ့အစားပေါ့နော်တူတူညီညီလေးဘာဖြစ်ဖြစ်စိတ်ကောင်းစီပြုတ်ရမယ်ဆိုတော့စိတ်ကလေးနဲ့တိုက်ကြဖို့ကျမဒီကတိုက်တွန်းပြရစေအလုပ်သွားရင်လမ်းလျှောက်ရင်လည်းပြောနေရပါပင်လယ်ဘူးတားရေ congratulation ပါဘဝမှာဟိုဆွေမျိုးမတော်ဘူးတဲ့လူတွေမရှိဘူးလို့ဖေရဟောခဲ့ပါတယ်အဲ့တော့အခုတော်ဆက်နေရတဲ့ဘိုက်ထဲမှာမွေးရတဲ့လူတော်လူကောင်းများစွာရဲ့အမားကြီးတယောက်ဖြစ်ခွင့်ရတာကိုယ့်ကိုယ်ကိုချေနှက်မဆုံးဂုံယူမဆုံးပါပဲလို့နော်ကဘာပေါ်မှာရက်ဆက်တဲ့လူတွေကတော့မျိုးစုံရက်ဆက်ပါတယ်ကိုလူမျိုးချင်းကိုရက်ဆက်တာပိုရက်ဆက်ပါနော်ဟိုအင်္ဂလိပ်ကလုတ်ပါတယ်ရှင့်အင်္ဂလိပ်ကအဲ့ဒါမျိုးတွေလုတ်ပါတယ်ဟိုကိုတော်စင်ရေးသလိုအင်္ဂလိပ်ကဟို Irish Scottish ကိုအဲ့ဒါမျိုးရက်ဆက်ဖူးပါတယ် short မတွက်ပါနဲ့မှာအမေရိကန်မှာနေပေမဲ့ကျွန်မအဖြူယူးယူးနဲ့မိမမဟုတ်ပါဘူးအင်္ဂလိပ်တိုက်ပြီးအင်္ဂလိပ်ကိုတိုက်ပေးတယ်။ဟိုတော်လိုင်းကြီးဟိုကျောင်းတခင်ပြဘောသုံးချိတ်ကိုတော့အပြစ်တင်နေတဲ့လူတွေရှိလို့မြင်နေကြားနေရလို့เนาะအင်္ဂလိပ်တန်းတိုင်းအင်္ဂလိပ်ပြည်ကိုသွားနေကြပါလို့တတ်နိုင်เนาะမြန်မာပြည်တွေကနေပြီးတိုက်ပေးလိုက်တဲ့လူတွေကိုအပြစ်ဆောက်ပြစ်တင်တော့လောက်ဆောက်ရရှိတာမရှိဆောက်ရမရှိတာမရှိเนาะကျွန်မအဖိုးတွေကျွန်မအဖိုးတိုက်ပေးခဲ့တဲ့လွတ်လပ်ရေးကဒီလိုမျိုးတဦးဆောင်တယောက်ကနော်ဟိုလက်သဆုပ်စာလူတန်းစားကြီးပွားချမ်းသာဖို့တိုက်ပေးခဲ့တာမဟုတ်ပါဘူးကို့အချုပ်စာအာနာကိုကို့ပါကိုအဲ့ဒီကိကတော့လလန်းရန်ဝေးတော့ဒီမိုကရေစီစနစ်ဆိုတာကတိတ်ပြီးတော့မတွင်ကျက်သေးပေမဲ့အဲ့ဒီချိန်တည်းကကျွန်မအဖိုးတွေကလွတ်လပ်ခြင်းလို့တိုက်ခဲ့တဲ့တိုက်ပွဲပါနော်အဲ့တော့မြမလွတ်လပ်ရေးကိုအထင်မသေးပါနဲ့အခုကကျွန်မတို့ကဒုတိယလွတ်လပ်ရေးကိုတိုက်နေရတာဖြစ်တဲ့အတွက်အမလေးငါတို့ကြမှာပင်မနဲ့ဆိုရင်ကျမတို့အဖိုးတွေဖွားတွေလက်ထက်ကဘလောက်ထိ communication ဒီလို networking မရှိဘဲနဲ့ဘလို့တိုက်ခိုက်လဲဆိုတာကိုလေးစားတန်ဖိုးထားသောအနေဖြင့်မိမိစိတ်ကိုမိမိပြန်ပြီးတော့အာယူပါဒီကလေးတွေထဲမှာစ
ဆရာစောမီတောက်စော်ကြီးလို့ဆရာတော်တို့လို့လူတော်လူကောင်းများစွာရှိနေတယ်ဆိုတော့ကျွန်မယုံကြည်ပါတယ်ကျွန်မလူငယ်ယုံတဲ့လူတွေမှာပါပါပဲအဲ့တော့ဒီလူငယ်တွေကိုအဲ supporting လုပ်ဖို့ကျွန်မဒီကနေပြီးတော့တိုက်တွန်းပြစေနေပြန်တိုက်ရိုက်ကူဖို့အတွက်ကျွန်မတိုက်တွန်းပြစေကျွန်မအမြဲတမ်းကျွန်မရဲ့ Facebook wall ပေါ်မှာတကယ်အစ်စ်အမှန်အဖွဲ့တွေကိုတရက်မှာတစ်ဖွဲ့တင်ပေးလို့ရှိပါတယ်ကိုနဲ့နီးစပ်တဲ့လူစီမှာသွားပြီးတော့ကုပေးဖို့ကျွန်မအနှူးညွန့်တောင်းပန်ပါတယ်ကျွန်မကတော့ဒေါ်လာ100သမားဖြစ်တဲ့အတွက်တစ်ဖွဲ့100လောက်လူနိုင်တော့များများလူနိုင်တဲ့လူတွေကိုဟိုမျှော်လင့်ပါတယ်နော်သူတို့ကမီဒီယာတွေအများကြီးပဲအမားတို့သတိမထားမိလို့ဒီမှာဆယ်လီတွေအကြောင်းတရေတင်နေတာတွေလေအဲ့ဒါတွေသူတို့မီဒီယာတွေပဲသူတို့ရဲ့သူနဲ့ပေါင်းပါဖြစ်တဲ့ဟိုအချောက်ကဗမာပြည်မှာဆယ်လီစတားဆိုပြီးတော့ဆယ်လီဘရီတီတွေရဲ့အကြောင်းကိုဆယ်လီဘရီတီတွေရဲ့အကြောင်းအညစ်အညမ်းတွေလူတွေက nobody perfect ပါဘဝကမပေးလို့အဲလောက်ကင်စားတော့ခဲ့ရတဲ့အခြေအနေရရှိတယ်။တိုင်းပြည်ကပြတ်နေတဲ့ခါကျတော့ဟိုကိုရောင်းစားနေမှမသိရကလေးတွေလည်းရှိတာပေါ့နော်။ဘဝတွေကအများကြီးပဲ။ဗမာပြည်လိုနေရာမျိုးပိုတောင်ဆိုးပါသေးတယ်။အဲ့ဒီချီးပတ်တွေပဲမှုေပြီးတော့သူတို့ကရေးတင်လေးရှိပါတယ်။အဲ့တော့ Facebook ကလူတွေတေချာသတိထားပါ။အဲ့မှာဆယ်လီတို့ကွယ်လီတို့ဆိုအဲ့မှာအဲ့ဆယ်လီရဲ့ Brady ပါတဲ့အဖွဲ့တိုင်းကအဲ့ဒါသူတို့ရဲ့နော်သူတို့ရဲ့ connection တွေပါပဲနော်ကျွန်မသူ့အကြောင်းကြီးပဲပြောရတာမောပါတယ်ကျွန်မတို့ကသူကအရေးမကြီးတော့ပါဘူးသူက FBI နဲ့တွေ့တော့မှဖြစ်တဲ့အတွက်ကျွန်မတို့ move forward အရှိကိုသွားပြီးတော့ဒီစောက်တင်းပြောချင်းစောက်စာအညစ်အညမ်းတွေဖတ်ချင်းရနေပြီးတော့ကျွန်မတို့တော်လိုင်းရေးအတွက်အရှိကိုသွားကြပါစို့နော်သူကိုကျွန်မတို့ပြည်သူတွေအဲဒီရွေးကောက်ပွဲအမေရိကန်ရွေးကောက်ပွဲအလွန်ကြရင်သူနဲ့ FBI နဲ့သူနဲ့ထိတ်တိုက်ရင်ဆိုင်ရတော့မှာပေါ့နော်အဲ့တော့အခုချိန်ကအမေရိကန်သမ္မတရွေးကောက်ပွဲအရေးကြီးနေတာဖြစ်တဲ့တော့တိုင်းပြည်တစ်ပြည်လုံးနဲ့ဆိုင်နဲ့ကြားဖြန့်ဖြစ်လို့သူတို့တွေကအခုလိုချိန်မှာစွဲထုတ်လိုက်နှစ်ဖက်သောသမ္မတတွေနာမည်ပြက်ကင်းရှိလို့အဲ့တော့သူတို့နာမည်ထိမှာဒါနိုင်ငံရေးနဲ့ဆိုင်သွားပြီနိုင်ငံရေးတစ်ခုလုံးနဲ့ဆိုင်တဲ့အမှုဆိုတော့သူတို့နာမည်ပြက်မဲ့ဒီနိုင်ငံရေးအမှုဆိုတော့သူတို့မှလည်းထိန်ချန်ထားရတယ်။ဘာဖြစ်လို့လဲဆိုတော့ဂျိုးဘိုင်တွေကအကုန်လုံးသနာပြီးတော့ခေါ်သွင်းလာတော့ဘက်ဂရောင်းမချက်ထားတော့ဒီလူကတာခိုလားဒီလူကဘာလားဆိုတာအဲ့လိုမျိုးပေါ့နော်။အဲ့တော့ NUG ကရီမွန်စကီတို့ကိုလက်စထရောတက်နေတဲ့လွင်ကိုလက်တို့ပြောချင်တာကဘာလဲဆိုတော့ရှက်ကြပါနော်။ကျွန်တော် energy ချင်းအတူတူဒေါက်တာတောက်စော်ကိုပြည်သူတွေချစ်တာတောက်စော်ချန်ထားခဲ့တဲ့เนาะသူသမီးလေးတလပွဲလေးကထောင်ကျသွားတဲ့တောက်စော်ဟာသူသမီး first army second army လာ first army ရောက်မှထောင်ထဲကပြန်လွတ်လာတယ်ဆိုတော့တောက်စော်ဟာထောင်ထဲမှာအမေကအကြေကျုံမလို့သူ့အိမ်နဲ့သူနေရပဲတောက်စော်ဟာထောင်ထဲမှာ15နှစ်เนาะရှင်တို့သာဆိုဆရာဝန်သားဟဲ့ဆိုဖူးဖူးဥဥထားတာမှာအော်တမျိုးလုံးတဆွေလုံးဆရာဝင်အဲ့တော့ရှက်တဲ့ရင်တင်လို့ရပါတယ်လို့နော်ကိုမနိုင်ဝင်ကိုမကပဲနဲ့နိုင်ဝင်ဒိုင်ဝင်ထမ်းနိုင်တဲ့အထဲတွေကကြိုက်ရခိုက်ရရှိတဲ့လူတွေကိုနော်ဓာတ်ပုံတွဲမရိုက်ပဲနဲ့သွားပြီးတော့အကျွန်တော်ပေးထားတဲ့တာဝန်လေးကိုထည့်လိုက်ပါလို့နော်ဒါမှလည်းဘယ်သူမှအန်ယူဂျီကိုမယုံတော့အန်ယူဂျီမှာအဝေးဝင်ကြီးပြောင်းပြီဟေးဆိုအာသူတို့ခေါင်းစည်းချိန်တာပဲလို့ထင်ပါအဲ့တော့ကျွန်တော်တို့ဒီတာဝန်မယူနိုင်တော့ပါဘူးဆိုပြီးတော့เนาะအရှက်ရှိရှိနဲ့ဖွက်ပေးပါလို့ဒီကနေပြီးတော့တောင်းဆိုပါတယ်လူကကိုယ်တမိုင်းကိုရေးတာပါเนาะအဲတခိုးချင်းတူတာတော့ဟိုတိမ့်စိန်ကြီးကမြုပ်နေတာမျိုးပေါ့เนาะဒါပါလဲဆိုတော့တိမ့်စိန်ကနောက်ကကျွန်တော်တို့ရဲ့ပြည်သူအစိုးရကောင်ဆန်းစုကြည်အစိုးရကိုအာနာလွှဲပြောင်းပေးလိုက်တဲ့အတွက်တခိုးချင်းတူတာတောင်เนาะတိတ်ခါရှိရှိနဲ့เนาะလလွှဲပေးလိုက်ပါလို့เนา
အကျမပြည်သူတွေရဲ့အရှင်ဘာတိကစကားကိုပြောတာပါလို့နော်တိတ်ခါရှိရှိနဲ့တိတ်ခါရှိရှိနဲ့တခိုးချင်းအတူတူတော့မှတိတ်စိန်လိုမျိုးနော်မကောင်းတာတော့မကောင်းပါဘူးတိတ်စိန်နဲ့အခုသူ့နဲ့သွားတွေ့တာတိတ်စိန်ဖြစ်နေအတွက်သူတို့စောက်ခွက်လေးတစ်ခွက်ထွက်ရှိုးတာပေါ့လေနော်အဲ့တော့မကောင်းဆိုးသွားချင်းတူတူတော့မှသူတွေတိတ်မမုန်းဘူးဆိုရင်တည်တဲ့ခါကျရင်ကိုသားသမီးတွေနာမည်လားလာတာပေါ့နော်အဲ့တော့ ကိုရဲ့တမိုင်းကိုသားသမီးတွေရဲ့ဟောနောက်နောက်နေ့90လူဖြစ်ရမယ်တမိုင်းမှာ။ဟောကျမဆိုကျမဖေလဲတခိုးမဟုတ်ကျမဖိုးကအင်္ဂလိပ်တိုက်လာတာ။ကျမတို့ရဲ့ဟိုဟစ်စတရီကချပြလို့လာ။ဟောအော်ကျမတို့ရဲ့ချမ်းလက်မချမ်းသာဘူးမချမ်းသာလို့မပေါင်းလဲအဝူတုံးခဲဆိုတော့ကျမတို့အဲ့လိုဟိုဖာမီလီကလာတဲ့အတွက် ဟုတ်အဲ့တော့ကိုယ်တမီးလေးတွေရောရီမွန်စကီမှာလဲတမီးရှိတယ်ဝင်းကိုလက်မှာလဲတားတွေရှိတယ်ရှေ့ကမိမတားတယောက်နောက်ကမိမတားတယောက်ဒီကြားတဲ့သူများမရခေါ်အိတ်တာရှိသေးတယ်ဆိုတော့တော်လိုင်းရဲ့ကတို့မရရှာလဲလက်ွက်ရှာတဲ့နေရာမဟုတ်ဘူးငါတို့ပြည်သူတွေအတွက်အလုပ်လုပ်ရမယ့်နေရာနော်မကောင်းတာလည်းမပြောချင်ဘူးလာပြီးအန်ယူဂျီမကောင်းကြောင်းဆို ကောင်းကျင်ရင်ကောင်းမယ်လို့ထင်တယ်လူငယ်တွေကိုညှင့်တင်မှာเนาะဘီတ်မလုပ်ပါနဲ့เนาะပရက်ရှာအများကြီးမပေးပါနဲ့အခုငါပင်လယ်ဘူးကြောင်းပြောရင်ငါပင်လယ်ဘူးကိုဝိုင်းပြီးတော့ထုတ်အောင်မယ်မိပါတွေပြောတယ်လို့ညာတွေပြောတယ်ဆိုပြောတိုက်ရိုက်တော့မပြောဘူးတို့ကချက်တင်ပေးတာတိုင်းဘူးတိုင်းဘူးလို့ပါတို့ချက်တင်သွားပေးတာเนาะအဲ့လိုချက်တင်ပေးတဲ့တိုင်းဘူးကလည်းเนาะဖြန့်ကျက်ပြီးကြည်ပါလို့အင်တာ
အဲ့ဒီမှာကိုယ်ယူပါတယ်